မြမယိုရဆိုင်ဝိုင်းကိုခုံမင်းနှစ်သက်စွာတီးခတ်နေတယ်။ရွှေတစိမ့်စုအများပြားရရှိထားတဲ့လူငယ်ဆိုင်စီယာရွာသားလေးထက်အာကာရဲ့အကြောင်းကို MCN သတင်းတောက်ဟင်းကိုကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ခေတ်မြန်မာနိုင်ငံကလူတို့တွေကြားထဲကိုဂီတတန်ဆင်အမျိုးအစားပေါင်းများစွာစီးဝင်ပြန့်နှံ့နေသလိုအဲ့ဒီဂီတတန်ဆင်တွေနဲ့အတူရင်ကျင်းမှုတွေပါရောရှက်ပါဝင်လာနေပါတယ်။အဲ့ဒီလိုဂီတအမျိုးအစားတွေတဲကကိုယ့်နိုင်ငံရဲ့ရင်ကျင်းမှုမြမယူဟာစိုင်းပညာကိုမျက်မျက်နှာနှာနဲ့တီးခတ်နေတဲ့လူငယ်တွေလည်းရှိပါတယ်ကတော့နိုင်ငံတော်ရွှေတစိမ့်စုရှင်ရွာသားလေးထက်အကာပဲဖြစ်ပါတယ်။မမီတို့ပွဲတွေသွားလို့ရှင်ငယ်လေးတွေကကျွန်တော်ပါတယ်ပေါ့။အဲရနေစားပြီးတော့ဟိုဒီအတန်တွေကအရင်နေလာပြီးတော့နောက်ပိုင်းမှာကျွန်တော်ပိုးလဲပါလာပဲပေါ့နော်။အဲရနေစားပြီးတော့မှကျွန်တော်ကိုဒီမြို့ပြညာလောကရဲ့စတင်ရောက်စီတာတော့ဒီဆိုကာရီတီပြိုင်ပွဲပေါ့။အဲမှာဟိုပထမတတိယရံပေါ့နော်တတိယရံ3နန်းနေပြီကျွန်တော်စုကိုင်းတိစပြိုင်နေအဲ့မှာနေပဲပြိုင်ပြိုင်ချင်းကျွန်တော်ရွှေရတယ်ပတလာပေါ့နော်90တန်းမှာပတလာနေစပြိုင်တာကိုရွှေရတယ်အဲ့ဒီနေစပြီးဆက်တောက်လျှောက်9နှစ်အဲလောက်9နှစ်10နှစ်လောက်ကျွန်တော်ဇက်တိုက်ပြိုင်လိုက်ပြီးတော့ကျွန်တော်စုတစိပောင်း20စုရပါတယ်အဲ့ဒီကနေစပြီးတော့မှကျွန်တော်နုပညာလမ်းကြောင်းပေါ့စတင်ရောက်တယ်ပေါ့နော်အဲနောက်9တန်း10တန်းလောက်မှာတော့ပညာရေးပဲနည်းနည်းပြန်အာရုံစိုက်ပြီးတော့ဒီ10တန်းပြီးနောက်ပိုင်းတက္ကသိုလ်တွေပါတက်ပြီးဟိုအဓိကဒီဘက်မှာ professional အဖြစ်လုပ်ဖြစ်တာကတော့2012ပေါ့နော်ကျွန်တော်ဒါဟိုကိုကိုတက်တက်မှမှတ်ကလေးထားလိုက်တာတော့2012မှာစပြီးကျွန်တော် live show တွေစတင်ပါတယ်အခုချိန်ဒီပေါ့နော်အားဒီလုပ်နေပါတယ်ဒီလိုခေတ်ကာလထဲမှာမိဘနှဘရဲ့ပြုစုပြောထောင်မှုတွေနဲ့ကိုယ်တိုင်တန်ဖိုးထားမြန်နှုံးမှုတွေကြောင့်မြမအမှုပညာတွေကတခုဖြစ်တဲ့မြမရိုးရွာဆိုင်ဝန်ကိုဥဆောင်တိခတ်နေသလိုအတမိုးဝါကြောင့်အတတ်ပညာဖြစ်တဲ့အင်ဂျင်နီယာဘာသာရပ်ကိုလည်းတက်ရောက်အောင်မြင်ထားတော့ပါ။ညာင်းနဲ့ပတ်သက်လို့ကတော့ကျွန်တော်ဟို WYDU ပေါ့။ဝါဆန်ကို Technological University ကနေပြီးတော့ကျွန်တော် HDI Mechanical ပြီးပါတယ်။ Mechanical နဲ့ပေါ့နော်။ပြီးတော့ကျွန်တော်မကြသေးခင်ကပဲ PSC Physics နဲ့ပွဲယူထားပါတယ်။နောက်ပြီးတော့ဟို Occupational Safety and Health ဒါဟိုပေါ့ OSHA ကနေပေးတဲ့ဟို Safety Specialist လည်းကျွန်တော်ယူထားပါတယ်အခုလက်ရှိကတော့ဒီ engineering ဘိုင်းမှာလည်းကျွန်တော်လုံးဝမဖြတ်နိုင်တဲ့အတွက်ကြောင့်မလို့ကျွန်တော် construction တွေပါလုပ်နေပါတယ်အဲ့ဒီဘက်မှာလည်းတစ်ဖက်ကလည်းလုပ်ပေါ့ဒီဘက်ကလည်းအနုပညာနဲ့ပတ်သက်လို့လည်းကျွန်တော်အခု site တည်တယ်အဲ site site တည်တဲ့နေရာမှာလည်းဟိုပေါ့ကျွန်တော်ကပညာရေးဘက်ကနေဟိုဖြစ်နေတဲ့အတွက်ကြောင့်မလို့အပြင်မှာသူများတွေလို့တော့နာမည်ထောင်ဟို site board တွေပါထောင်ပြီးတော့ကျွန်တော်ဟိုအရင်ကြီးတော့မတီးဖြစ်ဘူးအဲကိုယ့်ရဲ့ပတ်သက်ရပတ်သက်ကြောင့်ဒီလိုဟိုကြောင်းမွေးတို့ကျွန်တော်နိုင်ငံတော်ဘွဲနဲ့ပတ်သက်တာတွေတို့အဲ့လိုမျိုးလေးတွေနောက်ဒီအငိမ့်ပွဲလေးတွေကျွန်တော်တီးပြစ်တယ်။ဟုတ်ပြီ။အတူတူဆောင်းတော့လေ။စမ်းကောင်ဆက်ကားနေစားပါ။အားကြီးမနိုင်ပါဘူး။အဲ့လိုအော်ဒီမျိုးပြ။ရင်ကျင်းမှုဝန်ကြီးဌာနအမှုပညာဦးစီးဌာနမှာဦးစီးမှုအဖြစ်တာဝန်ထမ်းဆောင်နေတဲ့ဦးလာမြင့်နဲ့မန္တလေးမြို့ကမင်းသမီးဟောင်းရွှေမန်းကြောက်ကြောက်မှုတွေရဲ့တူဦးဒီသားသားလည်းဖြစ်ပါတယ်။အမှုပညာမျိုးဆက်ကောင်းမွန်လာသလိုမိဘနောက်ပါရဲ့တုံတင်ဆုံးမပေးမှုတွေကြောင့်တတိယတန်းအရွယ်တွေကနဝမအချိန်မြောက်ဆိုကရည်တိပြိုင်ပွဲမှာဝင်ရောက်ရှင်မြန်ခဲ့ပြီးပတလာတိပြိုင်ပွဲမှာရွှေတစိမ့်စုကိုရယူနိုင်ခဲ့ပါတယ်။ဆိုကရည်တိမှာရွှေတစိမ့်၅စုနဲ့အထက်ရရှိသူတွေသာတွားရောက်ရှင်မြန်ခွင့်ရတဲ့ပြိုင်ပွဲတွေကိုလည်းဝင်ရောက်ရှင်မြန်ခွင့်ရရှိခဲ့ပါတယ်။ကျွန်တော်မမရရကျွန်တော်ရဲ့အမှတ်တရအဖြစ်ဆုံးကျွန်တော်တစ်သလုံးဟိုပေါ့နော်အမှတ်တရဖြစ်နေတဲ့တစ်ခုကတော့ကျွန်တော် 2006 တောင်းတယ်ကျွန်တော်8တန်းမှာပါဒီပညာရေးဝန်ကြီးဌာနကနေပြောဆိုလိုချင်ခံရတယ်ကျွန်တော်ရှစ်တန်းမာတယ်မယ်ဆီလိုချင်းခံရတဲ့17ကြိမ်မြောက်အာဆီယံကလေးများရင်ကျင်းမှုပွဲတော့ကမ်ဘောဒီးယားနိုင်ငံပေါ့နော်အဲအားကြောင့်ကျွန်တော်ရဲ့စိုက်ပုတ်မှာဆိုရင်ကျွန်တော်အများကြီးတက်တယ်ကျွန်တော်ရွှေစိတ်စုရှင်ကမ်ဘောဒီးယားနိုင်ငံမြန်ထားတာပေါ့တချို့ကကျွန်တော်ဟိုအဲ့ဟာနဲ့ပတ်သက်ပြီးတော့လည်းပြောကြတယ်ဟိုဒီလောက်တခြားနိုင်ငံကြီးတွေရှိနေတာကိုဘာလို့ကမ်ဘောဒီးယားဆိုတဲ့ဟာလေးကိုပဲတက်တာလဲပေါ့ကျွန်တော်ဘလောက်ပဲကျွန်တော်တခြားနိုင်ငံတွေသွားပါလို့ကျွန်တော်ရဲ့အမှတ်တရဖြစ်ဆုံးနဲ့ကျွန်တော်အောင်မြင်မှုစရရတဲ့ဒီနေရာဖြစ်နေတော့တကြောင်မလို့ကမ်ဘောဒီးယားနိုင်ငံဆိုတဲ့ဟာလေးကိုကျွန်တော်တက်တာပေါ့နော်အဲ့ဒီမှာဟိုကျွန်တော်ចောင်းသားဘဝမှာကျွန်တော်သွားခဲ့ရတယ်2006ပေါ့နော်ဆိုကိုင်းတီမှာရွှေတစိမ့်၅စုနဲ့အထက်ရတဲ့ចောင်းသားတွေဆိုလို့ရှိရင်ဒါဆေးလို့ချင်းခံရတယ်ပေါ့မိဘသားအင်ဂျင်နီယာလူဝေးတိုင်းမှာထက်အကာ
ဇွာသားလေးထွက်လာကမိဘနှစ်ပါးရဲ့အိမ်မက်တွေကိုအကောင့်တဲ့ပုံအောင်စူးစမ်းဆောင်ရွက်နိုင်ခဲ့တယ်လို့ကိုဝါသနာပါရလမ်းကြောင်းကိုလည်းကောင်းမွန်သာရှောင်လန်းနိုင်ခဲ့တာကြောင့်မိဘနှစ်ပါးရဲ့ယုံကြည်ကိုးစားမှုကိုလည်းရရှိချာသူတယောက်ပါ။ဒါကိုစပြီးတော့ဒီဇိုင်းမမနဲ့ပြည့်စုံပြောတော့မတော့လုပ်ပေးခဲ့တာတော့စီဝါကနေစပြီးတော့စီနဲ့ဝါကနေပြီးစပြီးတော့ဟာလားထန်တရားတည်ရှင်းထန်တရားသီတာသားရအဲ့ဒီကျိုးဘွဲ့တချင်းကံတွေကိုအမတေချာလေးလာပြီးတော့တေချာပြည့်စုံပြောတော့မခဲ့ရတာပါ။တီးတဲ့ခါကျတော့လဲစပြီးတော့ဟွာဖြစ်တယ်ကဟိုဘာနဲ့စပြီးတော့တင်ဂေတာနှုတ်တင်ဂေတာနဲ့စပြီးတော့တင်တာတင်တဲ့ကဟိုအဖေတယောက်နေနဲ့အဖေကနေစပြီးတော့တင်ပေးခဲ့တာပဲဟာလားအဲဟွာနှုတ်နဲ့ဆိုလို့ချင်းဟာလားအဲစီနယ်ဝါစီနယ်ဝါဆိုရင်ရေတို့ဖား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 အဲအဲ့လိုသူ့အမြဲတမ်းရွတ်ခိုင်းတယ်အမြဲတမ်းရွတ်ပြီးတော့ခါနှုတ်နော်ရွတ်တတ်အောင်ဖတ်တတ်အောင်စပြီးတော့အဲ့မှာဟိုနှုတ်နဲ့စပြီးတော့တင် जा ပေးခဲ့ရတာပေါ့နော်ဟာဆိုဆိုဖာဖာမီဖာမီတွေတိုရီတို့ဆိုတီတိုတီလာဆိုတီလာဆိုဖာတိုဖာမီရီတီကျွန်တော်တို့ကဟိုလူငယ်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့တိုင်းပြည်ကျွန်တော်တို့နှုတ်ပညာကကျွန်တော်တို့လက်ထံမှာရှိတယ်ဖြစ်တဲ့အတွက်ကြောင့်မလို့အားကြောင့်မလို့ကျွန်တော်လည်းဒီဘယ်လိုပဲဖြစ်ဖြစ်ဟိုလူငယ်တယောက်နေနဲ့ငါတို့မှာတာဝန်ရှိတယ်ဆိုတော့ဟောပေါ့ခံယူချက်နဲ့ပေါ့နော်ဒါကျွန်တော်လည်းဆုံးဖြတ်ပြီးတော့ဒီမြန်မာနုပညာဘက်မှာအထူးကကျွန်တော်ရဲ့မေဂျာကတော့စိုင်းပေါ့စိုင်းပညာနဲ့တပတ်တလန်းနေပြီးတော့ထမ်းဆောင်မယ်ထိမ့်သိမ့်မယ်ဆိုတော့အနေနဲ့ကျွန်တော်တေချာလေးပြန်ပြီးတော့လုပ်ဖြစ်တာပါဒီလိုလူငယ်စိုင်းစရာတယောက်ဖြစ်တဲ့နိုင်ငံတော်ရွှေတိစ်ဆိုရင်ကမ်ဘောဒီးယားနိုင်ငံပြန်ရွာစားလေးထပ်အကာဟာမြန်မာရင်ကျုံမှုအနုပညာတွေကိုနိုင်ငံတကာကသိရှိအောင်ဆက်လက်လှုပ်ဆောင်ရင်းမိဘနှစ်ပါးနဲ့အတူဘဝကိုအေးချမ်းတာယာစွာနဲ့ဖျက်ဆီးနေတော့မှာပဲဖြစ်ပါတယ်ခင်ဗျာ။